စ်ဒီကောင်က zero review is cycle page number 49မှာရှိတယ်ဟုတ်ပြီနော်အဲ့တော့မေးခွန်းလေးကြည့်မယ်ဆိုရင် a 100 feet into 50 feet ပေါ့အဲ့တော့ zero ကပေ100နဲ့ပေ50ရှိတဲ့အဆောက်အဦပေါ့ဆိုလိုချင်တာကလျှားကပေ100အနံကပေ50ရှိတဲ့အဆောက်အဦက has a flat roof ဆိုတော့အမိုးကပေါ်မှာ zero ကစောင်းစောင်းမဟုတ်ဘဲနဲ့အပြားပေါ့ဟုတ်ပြီနော်အဆောက်အဦမှာ zero ကအမိုးပြားတစ်ခုရှိတယ်အဲ့တော့အဲ့ဆောက်ဦးလေးကိုအောက်မှာဆီကအလေးစားဆုံးဖြစ်အောင်လို့ဆီကထည့်ပေးထားတယ်။ဒါကတော့ဆီတို့ကအလျားကပေ100အနံကတော့ပေ50ပေါ့။ဒီလိုအိမ်မျိုးပေါ့ခေါမိုးအပြားနဲ့။ဟောပြီနော်။အဲ့တော့သူမေးတာက what is the average solar energy received? အဲ့တော့ဆီတို့ကပြန်မြဆီတို့ကနေရောင်ကြီးနေစွမ်းအင်ရရှိတဲ့ပမာဏကိုသူကမေးထားတယ် by the roof ဆိုတာအဲ့အမိုးကနေပြီးတော့ဘယ်လောက်ရမလဲပေါ့။ဟောပြီနော်။ဒီ area ရှိတဲ့ဆီတို့ကအမိုးကနေရောင်ကြီးစွမ်းအင်ပမာဏ of a man ဆိုတော့ဆီတို့ကတလမှာဘယ်လောက်လောက်ရမလဲလို့သူကမေးတယ်အဲ့တော့သူထပ်ပြီးတော့ပေးထားတာက the solar radiation per day တနေ့ကိုဆီတို့ကရတဲ့နေရောင်ခြည်ကဒါကတော့စောင်းရာသီမှာတနေ့ကိုရတဲ့နေရောင်ခြည်ကဘယ်လောက်လောက်ရှိလဲဆိုတော့ဒီမှာ1600 BTU per feet square အဲ့တော့ဆိုလိုချင်တာကဆီတို့က1 feet square မှာ1600 BTU ရနေတယ်ဆိုတဲ့သဘောပဲဒါကြောင့်ဆီတို့ကဒီနေရာမှာဒီကောင်ကဘယ်လောက် feet square လဲဆိုတာတွက်ထုတ်လိုက်မယ်ဆိုရင်ဘယ်လောက် BTU ရမလဲဆိုတာဆီတို့ဒီခါလေးတွန်းပြီးတော့သိနိုင်တယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာသူပေးထားတဲ့1ဒီ1600 BTU per feet square လေးကိုဆီတို့သုံးပြီးတော့ဆက်ရှာရုံပဲအဲ့တော့မှဒီမှာဆီတို့နေရောင်ကြီးဒါတော့သူရဲ့ radiation ကြောက်ရောက်တဲ့ပုံစံလေးပေါ့ဟုတ်ပြီနော်ဒါဆိုရင် area လေးကိုအရင်ကြိုရှာထားမယ် area ကဆီတို့က100 feet နဲ့ 50 feet ဆိုတော့ 5 into 10 power 3 feet square ရမယ် solar energy received per day ကတော့ဆီတို့က 5 into 10 power 3 feet square နဲ့ဒီနေရာမှာသူကို1600 BTU per feet squareပါလို့လဲဆိုတော့ဆီတို့ဟာတနေ့မှာဘယ်လောက်ရလဲတွက်ပြီးတော့မှတလမှာဘယ်လောက်ရလဲသိချင်ရဲ30နဲ့မြောက်တာတနေ့မှာဘယ်လောက်ရလဲတွက်ချင်တယ်ဆိုရင်ဆီတို့ဟာတနေ့မှာရတဲ့ပမာဏနဲ့ဒီနေရာမှာသူ့ရဲ့ area နဲ့ကိုမြောက်ပေးလိုက်အောင်အဲ့တော့မှာ feet square နဲ့ per feet square နဲ့နှစ်ခုကြည့်ရတယ်ဘယ်လောက် BTU ချန်လဲဆိုတော့အဲ့ဒီ new down power BTU ဒါကတော့တနေ့ရတဲ့ဆီတို့ဟာနေရောင်ကြီးစွန်းရင်ပမာဏဖြစ်ပြီးတော့လိုချင်တာကတလအတွက်ဖြစ်တဲ့အတွက်သူ့ကိုရဲ30နဲ့မြောက်ပေးလိုက်ရင်အပြည့်ထွက်ပြီအဲ့တော့ solar energy received per month ဆိုတော့8 into 10 power 6 into 30 အဲ့တော့မှာ 2.4 into 10 power 8 BTU ဒါဆိုရင်ဆီတို့ကပေ100နဲ့ပေ50ရှိတဲ့အပေါ်မှာဆီတို့တွေ solar energy တွေစုစုပေါင်းဆီတို့ကတစ်လကို 2.4 into 10 power 8 BTU ရနိုင်တယ်ဒါဆိုရင်အဲ့ဒီပေ100နဲ့50ပြီ area တစ်ခုလုံးမှာဆီတို့ solar ပြားတွေအပြည့်ကတ်ထားလိုက်မယ်ဆိုရင်သူ့ရဲ့နေစွမ်းအင်ကအဲ့ဒီ area မှာရတဲ့စွမ်းအင်ပမာဏအတိုင်းပဲ2.4 into 10 power 8 BTU ရမယ်ဒီတော့မှဆီတို့ကစုစုပေါင်းသူကဘယ်လောက်ကီလိုဝက်ရနိုင်လဲဆိုရင်သူ့ကိုတစ်ခါထက်ဆင်ပြီးတော့ပြန်ပြီးတော့ပြောင်းနိုင်တယ်ပြောင်းလို့ရတယ်။ဟုတ်ပြီနော်ဒါတော့သူကအစာအုပ်အမိုးပေါ်မှာကြာရောက်မယ်ဆိုလာစွမ်းအင်ကိုပဲတွက်ထုတ်လာတာဖြစ်တဲ့အတွက်ဒီမှနေရက်လို့ရပြီ။အားလုံးကျေးဇူးတင်ပါတယ်။